ကျွန်တော်တို့ကကျွန်တော်တို့ကကျွန်တော်တို့မျိုးလူလူပဲစနေနဲ့ရွေးချယ်တဲ့ဟာကိုကျွန်တော်တို့ပြုပြောင်းလိုက်တာပါပဲ။အဲခေတ်ဆက်ကကျွန်တော်တို့မျိုးမျိုးပါဆိုတာဟိုအဆင်ပြေသလိုလေးရွေးသွားပြီးအုပ်ချုပ်သူနဲ့အဆင်ပြေသလိုလေးရွေးပြီးတော့အဲဒီတိုင်းပဲအဲလုပ်တော့ကြတဲ့ဟာပါ။ဒီနေ့ကတော့ကျွန်တော်တို့ကဟိုမျိုးလူလူပဲစနေနဲ့ရွေးချယ်တဲ့ဟာကိုကျွန်တော်တို့ပြုပြောင်းလိုက်တာပါ
ဒီလိုမျိုးကျွန်တော်တို့ခီးသွားတဲ့အနေနဲ့ပြည်ပြင်ထိန်းသိမ်းဖို့လည်းကျွန်တော်တို့ရည်ရွယ်ထားတယ်။နောက်တစ်ခါအဲ့ဒီနိုင်ငံသားတွေနဲ့ခီးသွားတွေလာဖို့အတွက်သူစိတ်ဝင်စားတဲ့အဆောက်အဦတွေကိုကိုရအောင်လို့ကျွန်တော်တို့စူးစမ်းမယ်လို့ကျွန်တော်တို့ရည်ရွယ်ထားပါတယ်။